သမရာဦးသိန်းစိန်ဦးဆောင်တဲ့အရက်သားတစ်ပိုင်းအစိုးရအာဏာယူခြင်းကစပြီးအခုထိတနက်တန်တွေမတိတ်သေးတဲ့ကချင်ပြည်နယ်မှာစစ်ပြေးဒုက္ခသည်တွေကဒိုးပွားလာနေသေးပါပြည်တွင်းစစ်ရဲ့တနက်တန်တွေပေါ်လိုက်ပြောက်လိုက်ချိန်မှာပဲစစ်ပြေးဒုက္ခသည်တွေရဲ့အိမ်ပြန်နိုင်ရေးမျှော်လင့်ချက်ကလည်းပေါ်လိုက်ပြောက်လိုက်ဖြစ်နေသေးပါပဲမန်စီနဲ့မိုးမောက်ကစစ်ပြေးဒုက္ခသည်တွေဟာဗမော်ကဆွေမျိုးသားချင်းတွေစီယာယီခိုလုံခဲ့ရကနောက်ဆုံးယူနာဗမော်ဒုက္ခသည်စကန်စနစ်ကိုတီထောင်ပြီးကူညီခဲ့ရမှာအခက်အခဲတွေကြုံတွေ့ခဲ့ရတဲ့အဖြစ်လက်စင်ရောင်ကရှင်းပြပါတယ်လူမှုကယ်ဆယ်ရေးအဖွဲ့တွေအရက်ဖက်အဖွဲ့အစည်းတွေရဲ့ထောက်ပံ့ကူညီမှုတွေရှိနေပေမဲ့စစ်ပွဲ၄နှစ်နီးပါးကြာမြင့်လာချိန်မှာတော့ရွာ39ရွာကလူဦးရေ1340သူတို့စကန်ထဲမှာရှိနေပြီလို့ဆိုပါတယ်မန်စီမြို့နယ်မိုးမော့မြို့နယ်ဒုက္ခတဲ့နေရာကျွန်တော်ရောက်ခဲ့တယ်နော်ဘုံဘုံရောက်ခဲ့တဲ့ခါကျတော့ဘုံဘုံမှာရှိတဲ့ဆွေမျိုးတွေအဲမိဘတွေနောက်မိဆွေတွေအိမ်မှာလာပြမတက်ခူကြလေတက်ခူကြတဲ့အခါကျတော့ကျွန်တော်ကလည်းကျွန်တော်ကယူနာအဖွဲ့ကလည်းဒီဒုက္ခတွေဆိုလို့မှကျွန်တော်ဝမ်းပေါ်မှာပေါ့ကြလာတဲ့လူတွေကအကုန်လုံးလက်ခံလိုက်တယ်အဲကြောင့်အဲပါလာပေါင်းဆိုတဲ့အခါကျတော့ဒီစခန်းကဆိုင်ဘုတ်ထောင်ပေါ်မှာကျွန်တော်ထောင်ဆက်ပြစ်နှုန်းမှာ3ရက်ကနေစာဝင်မှာစခန်းထောင်ပြည်နာဗမော်စကန်မှာရှိနေတဲ့ဒုက္ခသည်တွေဟာယာယီရွှေပြောင်းစကန်ကလူ800ကျော်နဲ့အတူနှစ်မိုင်ဂါရရန်ကြီးရွာမုံနေပါကြီးရွာမိမကင်းကွာဘော်ရာကခိုလုံသူတွေပါပါဝင်လာပြီးဒုက္ခသည်ဥယျထောင်ထဲချီရှိလာခြင်းကမ္ဘာစားနပ်ရိက္ခာအဖွဲ့ WFP UNHCR IRC နဲ့ KMSS တို့ကအစောအုံရေရင်းလုံးအိမ်သာစရာတွေအတွက်ကူညီထောက်ပံ့တယ်လို့ UNICEF True K UNDP Solidarityမန္တလေးဘာသာပေါင်းဂျူနာတင်နာယီကူညီမှုစတဲ့ပြည်တွင်းကအဖွဲ့အစည်းစက်တခုကလည်းထောက်ပံ့ကူညီမှုတွေရခဲ့ပါတယ်လို့ပြောပြပါတယ်ဒုက္ခသည်စကန်တွင်းကကလေးတွေကြောင်းတက်ဖို့အန္တရာယ်ရှိလို့စာသင်ခန်းနဲ့စီပီကန်တွေကိုစကန်တွင်းမှာပဲတိစောက်ထားရပြီးအခုချိန်မှာစာဝတ်နေရေးအတွက်အချက်တည်းမရှိသလိုစစ်ရဲ့စိတ်ဓာတ်ရာတွေတက်တာပြောက်ကင်းလာပြီးမှငြင်းချမ်းတာနဲ့အိမ်ပြန်ချင်နေကြပြီလို့သူကဆိုပါတယ်သူတို့အိုးနဲ့သူတို့အိမ်နဲ့မြန်မြန်ပြန်သွားနိုင်မှုဖြစ်စီရှင်နဲ့ပြောနိုင်တော့ဟိုတောင်ချိတဲ့ကြယ်ယူကြယ်ယူရောဟိုစစ်ဘက်ကဟိုအချိုးကြီးဘက်ကရောအဲကျတော့ဟိုမြန်မြန်အဲအကောင်းဆုံးအသက်နိုင်ဆုံးပြေလေအောင်မြည်ပေါ်မှာနော်အင်းချမ်းကြီးကမြည်ထိုးပေါ်မှာရှော့တင်းနေလူချော့တိုးတင်းနေလူတိုးဟိုတော့အမေးယူပေါ်လေနော်စစ်တုံးတဲ့အခါမှာအမြဲတမ်းအမြဲတမ်းအေးချမ်းကြပါလေကျွန်တော်ကစူတောင်းကြတယ်။ကျွန်တော်ဖြစ်စီနေတယ်လား။နန်းဖူရောကစစ်ဆောင်လာတဲ့ဒုက္ခသည်အခွန်လှတောင်းကစခန်းမှာစားရည်နေရေးအဆင်ပြေပေမဲ့ကုစားတိနေရမဟုတ်တာရဲ့အသက်မိုးဝမ်းကြောင့်ပြုနေထိုင်မှုခက်ခဲတာတွေကြောင့်ငြင်းချမ်းရေးလက်မှတ်ထိုးမဲ့သတင်းတွေကိုပဲအမြဲနားဆွင့်နေရတယ်လို့သူကဆိုပါတယ်။သူစုတောင်းတာပြေခဲ့မယ်ဆိုရင်ဇာတိရွာကိုပြန်ပြီးနေထိုင်လုပ်ကင်ခြင်းနဲ့လို့ပြောရှာပါတယ်။ဆူတောင်းနေဆိုတာဒီစစ်မှအခုနာမည်တမနာလက်မှတ်ထိုးမယ်ဆိုတာဒီစင်းပွဲလုပ်တယ်ဆိုတာငင်းကြပါဘူး။စစ်မှလည်းငင်းချမ်းရဲ့ဖြစ်လာဖို့အတွက်ဆူတောင်းတာပေါ့။တကယ်လို့ဖြစ်သွားမယ်ဆိုတော့ကျွန်တော်တို့ရွာသွားမှာရွာမှာဆိုတော့ဒီဒီဒီဒေတာဆိုတော့လုံစားကန်စားရလဲစဉ်းကြည့်ရပါဘူး။ဂိုင်းထိတ်ကြီးရွာကစစ်ပြေးဒုက္ခတဲ့ခွန်ကြခွန်ကသူတို့ရဲ့စာဝတ်နေရေးအတွက်အစသာရရာကူညီထောက်ပံ့ပေးတဲ့ကုလသမဂ္ဂနဲ့နိုင်ငံတကာလူသားချင်းစာနာတဲ့ကူညီထောက်ပံ့တဲ့အဖွဲ့တွေပြည်တွင်းကလူရှင်တွေကိုကျေးဇူးတင်တာကြောင့်ဖျားသခင်ကောင်းကြီးပေးဖို့လဲဆုတောင်းပေးပါတယ်။ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းရင်းအိမ်ပြန်ရမယ့်နေ့တစ်နေ့ကိုသူစောင့်ဆိုင်နေပါတယ်။ဆန်စီစားကဒီ WFP ကပေးစားဒီအသေးတုံးကကယူနာပေးလိုက်နဲ့တာပေးလိုက်နဲ့နဲ့ဒီလိုချောင်းနေလာတာပေါ့စားနေတော့နေရတယ်အဲ့လိုပေးရတဲ့အဖွဲ့တိုင်းကိုလည်းကြာကျေးဇူးများရည်ဒီမှာဖျားခင်လည်းကောင်းချီးပေးပါစေလို့လည်းဆုတောင်းပေးပါညတိုင်းအလုံးအတွက်ဆုတောင်းပေးပါညအစဉ်ပြေပါစေလို့လည်းဆုတောင်းပါတယ်ဒီချိန်မှပြန်ရမယ်